မင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုမှာဒီ standard ACL နဲ့ extended ACL ရဲ့ကွဲပြားခြားနားချက်လေးကိုသိခဲ့ပြီးသွားပြီပေါ့နော် standard ACL ဒီ SO ရဲ့ IMU စစ်တယ် extended ဆိုရင် SO ရော destination ရော IMU စစ်တယ်ဆိုတာကိုသိခဲ့ပြီးသွားပြီနောက်တစ်သိရမှာပါလဲဆိုတော့ standard ACL ရော extended ACL ရောမှာနံပါတ်နဲ့ရေးလို့ရတယ် name နဲ့ရေးလို့ရတယ်နံပါတ်နဲ့ရေးလို့ရတယ် name နဲ့ရေးလို့ရတယ်ဒီဟာလေးကိုကျွန်တော်တို့ဆက်ပြီးတော့မှတ်သားရမယ်ပေါ့နော်နံပါတ်နဲ့ရေးမယ် name နဲ့ရေးမယ်ကြိုက်တဲ့ပုံစံမျိုးရေးလို့ရတယ်နံပါတ်နဲ့ရေးမယ်ဆိုရင်တော့ तू တတ်မှတ်ချက်တွေရှိတယ်အဲ့ဒီမှာနံပါတ်နဲ့ရေးမယ်ဆိုရင် standard ACL ဆိုရင်1ကနေ99တိရှိတယ် standard ACL ဆိုရင် extended ACL ဆိုရင်100ကနေ199တိရှိတယ်ဒီမှာနောက်ထပ် extend ထပ်လုပ်ထားတော့1300ကနေ1999ဆိုပြီးတော့လည်းရှိတယ်အဲ့တော့ကျွန်တော်တို့ကပုံသင်မှတ်ထားမှာက1ကနေ99တိရှိရဆိုရင်ဒါလုံလောက်တယ်ပေါ့နော် extended ACL ကတော့100ကနေပြီးတော့199တိရှိတယ်အဲ့တော့အဲ့ဒါလေးကိုမှတ်သားရမယ်ကိုကရေးလိုက်တယ် standard ဒီအဆက်လက်ကိုတစ်ခုကိုရေးလိုက်တဲ့အခါမှာတစ်ကနေ69အထိကဏ္ဍတွေကိုသုံးလိုက်တယ်ဒါဆိုရင်ငါရေးတာဒီ standard ACL ကိုသုံးနေတာပဲလို့အဲ့လိုသိရမယ် extended ACL ကိုသုံးမယ်ဆိုရင်တော့ကျောင်းသားတွေဒီမိတ်ဆွေတွေကျောင်းသားမိတ်ဆွေတွေက100ကနေပြီး199တွင်ကိုဝင်အောင်ရေးဖို့လိုအပ်ပါတယ်နေ ACL ကိုသုံးမယ်ဆိုရင်တော့နေကတော့ကြိုက်တယ်လို့ရေးလို့ရကြိုက်တယ်အသုံးပြုလို့ရတယ်ကဲဟုတ်ပြီကျွန်တော်တို့ဒီမှာနမူနာလေးတစ်ခုကြည့်အောင်နော်ကျွန်တော်ကဒီမှာ asset control လေးရေးမယ်ပေါ့ global configuration mode ကနေရေးရမယ်command ကဘာလဲဆို asset list ပဲ question mark လေးနဲ့ကြည့်လိုက်အောင်1ကနေ99ဆိုရင် standard 100ဆိုရင် extended ဒီလိုရေးလို့ရတယ်เนาะဒီမှာ asset list 1ဆိုပြီးယူလိုက်ပြီဒါဆိုရင်ကျွန်တော် standard ကိုယူတာ asset list 101လို့ကျွန်တော်ယူလိုက်ပြီဒါ100ကျော်ယူလိုက်တာပေါ့เนาะဒါဆိုရင်ကျွန်တော် extended ကိုယူသုံးတာလို့သိရမယ်နေနဲ့လည်းရေးလို့ရတယ်နေနဲ့ရေးမယ်ဆိုရင်တော့ဒီ asset list လို့ရေးလို့မရတော့ရှိမှာ IB လေးတစ်လုံးထည့်ရမယ် IB ဆိုပြီးတော့ IB သွားရင် asset list ဒါနမူနာလေးတစ်ခုကိုပြောပြရအောင်เนาะ command use လေးကိုနည်းနည်းလေးသိသိချင်းလို့standard ကိုရေးခြင်းဒီမှာ standard ကိုရေးနောက်မှာသိတော်တဲ့နာမည်တစ်ခုခုပေးလိုက်ရင်ရတယ်เนาะနောက်တစ်ခုကကြတော့ပေါ့ extended ကိုရေးမယ်ဆိုရင် IB asset list ပြီးပြီဆိုရင်ဒီမှာနှစ်ခုရှိတယ် extended အဲ့ဒီမှာသိတော်တဲ့နာမည်တစ်ခုကိုပေးလို့ရတယ်ဥပမာ Mr. Wu ပေါ့เนาะအကြီးနဲ့ပေးတာပိုကောင်းတယ်ဗျဒါဆိုရင် extended asset list name နဲ့ရေးတာပေါ့เนาะအဲ့တော့မှတ်သားစရာဘာလဲဆိုတော့ name ကကြိုက်တာကိုပေးလို့ရတယ် name ကနံပါတ်ကတော့ standard ကိုသုံးမယ်ဆိုရင်တော့1ကနေ99 extended ကိုသုံးမယ်ဆိုရင်100ကနေ199ထိသုံးရမှာဖြစ်တယ်ပေါ့เนาะအားလုံးကျေးဇူးတင်ပါတယ်